မင်္ဂလာပါရှင်ဧပြီလ16ရက်နေ့တကြံအတက်နေ့မနက်ပိုင်းအတွက်နောက်ဆုံးရရှိထားတဲ့မိုးလေဝသအခြေအနေခန့်မှန်းချက်တွေကိုတင်ဆက်ပေးပါရောင်းမယ်ကျမလူမောင်ပါရှင်မင်္ဂလာပင်လယ်အော်အရှိအလဲပိုင်းမှာဖြစ်ပေါ်နေတဲ့မုန်တိုင်းငယ်ကပုံမအကောင်းလာခဲ့ပြီးတော့အခုဆိုရင်တော့ဆိုက်ကလုန်းမုန်တိုင်းမာရုတာအဖြစ်ကိုရောက်ရှိလာခဲ့ပါပြီဒီမုန်တိုင်းကဆိုရင်တော့ဘင်္ဂလားဒေ့ရှ်နိုင်င
ဒီနေ့မနက်ကနေစတင်ပြီးတော့အခုလာမဲ့36နာရီအတွင်းကိုမိုင်90လောက်ထိတိုက်ခတ်နိုင်တယ်လို့လည်းခန့်မှန်းထားပါရယ်ရှင် ဒီမိုနဲ့အဆွေတော့ဒီနေ့မနက်ကနေစတင်ပြီးတော့အခုလာမဲ့36နာရီအတွင်းမှာမြန်မာနိုင်ငံကမ်းခြေဒေသစစ်တွေမြို့နယ်တန်တွဲမြို့အနီးကနေပြီးတော့ဖြတ်ကျော်ဝင်ရောက်နိုင်တယ်လို့လည်းခန့်မှန်းထားပါရယ်ဒီလိုမျိုးဖြတ်ကျော်တဲ့အဆင်မှာလေတိုင်နှုန်းအဆွေတော့တနအာရီကိုမိုင်90ရာနေပြီးတော့မိုင်60လောက်ထိတိုက်ခတ်နိုင်တယ်လို့လည်းခန့်မှန်းထားပါရယ်ဒါကြောင့်မို့လို့ဒီဒေသတွေမှာနေထိုင်ကြတဲ့သူတွေန
ဒီတိုင်းတို့အခြေအနေခန့်မှန်းချက်ကတော့ရခိုင်ကမ်းရန်းနဲ့မြဝကျုံမော်ကင်မရာမှာတနအီကို32မိုင်ကနေ36မိုင်နှုန်းနဲ့မွန်တန်လိုင်းကင်မရာမှာဆိုတော့တနအီကို25မိုင်ကနေပြောင်းမိုင်30နှုန်းလေးတိုက်ခတ်နိုင်ပါရဲ့ရှင် အခုဆက်လက်ပြီးတော့မြို့ကြီးရဲ့အတွက်မိုးလေဝသအခြေအနေခန့်မှန်းချက်တွေကိုလည်းဆက်လက်တင်ဆက်ပေးပါဦးမယ်စစ်တွေမကွေပသိမ်ရန်ကုန်ပဲခူးမော်လမြိုင်နဲ့ဖအံစတဲ့ဒီဒေသတွေအားလုံးလိုလိုမှာဆိုရင်လဲမိုးရွာသွန်းနိုင်တယ်လို့ခန့်မှန်းထားပါတယ်တဝဲမှာကတော့တိမ်ထူတတ်နိုင်တယ်လို့ခန့်မှန်းရရှိထားပါတယ်ရှင်ဆက်လက်ပြီးတော့ကျန်တဲ့မြို့ကြီးရဲ့အတွက်မိုးလေဝသအခြေအနေခန့်မှန်းချက်တွေကိုလည
ဒီမြို့တွေအားလုံးနှိပါးမှာဆိုရင်လဲမိုးရွာသွန်းနိုင်မဲ့အလားအလာတွေရှိနိုင်တယ်လို့ခန့်မှန်းရရှိထားပါတယ်ရှင်။မိုးရွာချိန်တွေခန့်မှန်းချက်ကတော့တပီလုံးနှိပါးမှာဆိုရင်လဲမိုးရွာသွန်းနိုင်တဲ့ပါတယ်။ရခိုင်ပြည်နယ်အလဲပိုင်းမကွေးတိုင်းတောင်ပိုင်းမန္တလေးတိုင်းတောင်ပိုင်းအေရီတိုင်းပဲခူးတိုင်းနဲ့ရန်ကုန်တိုင်းတို့မှာဆိုရင်တော့နေရာကွက်ပြီးတော့မိုးကြီးနိုင်တယ်လို့ခန့်မှန်းထားပါတယ
ပြောကြတဲ့ဒေသတွေမှာ29ကနေ32ဒီဂရီစင်တီဂရိတ်လောက်ရှိနိုင်ပါတယ်။မမပြည်နယ်မှာအခြေအနေခန့်မှန်းချက်ကတော့မမကိုင်းရံနှကမ်းလုံးပင်လယ်ပြင်တွေမှာလှိုင်းကြီးနိုင်ပါတယ်။လှိုင်းမြင့်ပေးကတော့3ဘီယာနေပြော မန္တလေးမြို့အတွက်96ဆခန့်မှန်းချက်ကတော့20ရက်နေ့မှာတိမ်အသင့်အတင်ဖြစ်တော့နိုင်ပြီးတော့ကျန်တဲ့ရက်တွေမှာဆိုတော့မိုးရွာသွန်းနိုင်ပါတယ်။အမြင့်ဆုံးပူချိန်ကတော့37ဒီဂရီစင်တီဂရိတ်လောက်ရှိနိုင်တယ်လို့ခန့်မှန်းထားပါတယ်ရှင်။ရန်ကုန်မြို့အတွက်ခန့်မှန်းချက်ကတော့20ရက်နေ့မှာတိမ်အသင့်အတင်နဲ့22ရက်နေ့မှာနေသာနိုင်ပါတယ်။ကျန်တဲ့ရက်တွေမှာဆိုရင်တော့မိုးရွာသွန်းနိုင်ပြီးတော့အမြင့်
ချက်တူလည်းဆက်လက်တင်ဆက်ပေးပါအောင်မယ်ရှင်ကျေးဇူးတင်ပါတယ်